channel이고 like subscribe 눌러주시면 ပြည်သူများအားလုံးပဲမင်္ဂလာပါရှင်စာချန်နယ်ရဲ့ကျွန်တော်တို့ရှိအူပေါင်းစီအစီအစဉ်ကနေပြီးတော့ပြည်သူတွေအားလုံးကိုကျေးဇူးပါတယ်ကင်းမာတော့ကျောင်းမကနေရရှိတဲ့ကျမရဲ့ဆိုင်ရာအကျိုးအပိုင်းတွေကိုပြပြပေးမှာဖြစ်ပါတယ်တော့ဝါချောက်လုံးပါပြီစမေးချောက်လုံးပါပြီချောက်တက်စ်ဒီပါဘေးလို့အမြင်ရတဲ့ကျောင်းဘုကိုကြားပြောင်းထောက်ပြောင်းတော့ကျောင်းရဲ့အနည်းရောက်ရှမ်းကျောင်းဆိုပြီးတွေ့ရပါတယ
ဖြင့်ခန္ဓာကိုယ်အတွက် lower tech vitamin နဲ့တတူတဲ့ကြိုးစားဆောင်အောင်ရည်အစားအစာတမျိုးဖြစ်ပါတယ်။ဒါကြောင့်ကျန်းမာရေးကျန်းမာရေး lower tech တစ်ခုအနေနဲ့စားသုံးပေးတင်ပါတယ်။ကျန်းမာစားသုံးခြင်းဖြင့်ဘယ်လိုကျန်းမာရေးအကျိုးကျေးဇူးကိုရရှိနိုင်လဲဆိုတာကိုလေ့လာကြရအောင်။အစာချေစနစ်ကိုအထောက်အကူပြုပေးနိုင်ခြင်းကျန်းမာမှာအမြင်တက်ကြွားသောပါဝင်တာကြောင့်ဝမ်းလျှော်ခြင်း၊ကိုယ်လမ်းကြောင်းဆိုင်ရာယောဂဖြစ်ခြင်းကနေပြီးတော့အခွင့်အလမ်းတွေပါစေပါလိမ့်။ဝမ်းချုပ်ခြင်း၊လက်တောင်းယောဂ၊ဥမာခြေကင်စာဖြစ်ခြင်းကနေလည်းကာဝယ်ပေးနိုင်ပါတယ်။ခရီးနဲ့ယောဂကိုကုသပေးနိုင်ခြင်းကျန်းမာမှာဗီတာမင် B12, folic acid, တန်ဓာတ်တွေပါဝင်တာကြောင့်ခရီးနဲ့ယောဂအတွက်အထူးကောင်းမှုပါတယ်။စွမ်းရည်တိုးစေခြင်းကျန်းမာရေးကစားသုံးခြင်းဖြင့်ကာဗွန်ဟိုက်ဒရိတ်29ဂရမ်ရရှိစေနိုင်တာကြောင့်အားကစားသမားတွေအနေနဲ့ဆိုင်းရီတုံးစီစားသုံးပေးဖြစ်ပါတယ်။အားကစားလုပ်နေချိန်မှာဆိုင်းရီတွေညမသွားစေဖို့အတွက်လျှော်ရှားမှုအစားဖြင့်နှစ်နာရီအလုံးမှာပြန်ဖို့စားရတင်ပါတယ်။ကိုလက်စထရောကျစေခြင်းကျန်းမာမှာဗီတာမင် C, ကာရိုတီနိုက်၊ဘိုင်အိုဖလေဗိုနိုက်တို့ကျွမ်းဆောပါဝင်တာကြောင့်ကိုလက်စထရောအဆင့်ကိုထိန်းချုပ်ပေးပြီးတော့နှလုံးရောဂါဖြစ်ခြင်းကနေကာကွယ်ပေးပါတယ်။သွေးစီးဆင်းမှုကောင်းစေပြီးတော့မကောင်းတဲ့ကိုလက်စထရောတွေကိုလျော့ချစေပါတယ်။ခန္ဓာကိုယ်ဖွံ့ဖြိုးစေခြင်း၊ကျန်းမာမှာစမ်းမရည်ညော့တဲ့ကက်ဖီတန်နဲ့ကယ်လိုရီပြည့်ဝအားကြောင့်မလို့ခန္ဓာကိုယ်ကြီးပွားဖွံ့ဖြိုးစေနိုင်ပါတယ်။ဖီဂျိုသွေးရောဂါကာကွယ်ပေးနိုင်ခြင်း။ကျန်းမာစားသုံးခြင်းဖြင့်သွေးရည်တစားတက်ကိုချစ်ဖြတ်ပေးနိုင်တဲ့အင်ဆူလင်ဟော်မုန်းထုတ်ပေးနိုင်တာကြောင့်ဖီဂျိုရောဂါဖြစ်ခြင်းကနေကာကွယ်ပေးနိုင်ပြီးတော့ဖေးပြာပုံမှန်ဖြစ်စရာကြောင့်သွေးရောဂါဖြစ်ခြင်းကနေကာကွယ်ပေးပါရစေ။အယူအကျော်တန်မာခြင်းအယူအကျော်တန်မာရဲ့အတွက် lower deck magnesium, tantac, copper, phosphorus, five nutrient ပါဝင်တာကြောင့်အယူအကျော်တန်မာစေပါရစေ။တနည်းအားအတွက် lower deck magnesium စနစ်ရိုင်းမျိုးကိုကျန်းမာတစ်ပတ်ကစားသုံးရလျာရှိနေပါရစေ။အမြင့်အယုံကောင်းစေခြင်းကျန်းမာမှာပါဝင်တဲ့ဗီတာကာရိုတင်းဓာတ်ကလက်ရှိကျန်းမာရေးအတွက် lower tech ဗီတာမင် A ကိုထုတ်ပေးနေတာကြောင့်မလို့အချင်းအယုံကိုပုံမကောင်းမှုစေပါရဲ့။ကင်ဆာရောဂါကာကွယ်ပေးခြင်းအန်တီအောက်ဆီဒန့်ပါဝင်တာကြောင့်ကင်ဆာဖြစ်စေနိုင်တဲ့ဓာတ်တော်ဖြစ်စေရေးကိုထိုက်ထုတ်နိုင်ပါရဲ့။ကိုယ်ဝန်ဆောင်များအတွက်အကျိုးပြုနိုင်ခြင်းကိုယ်ဝန်ဆောင်ဖြစ်ခင်မှာ folic acid ထုတ်တဲ့ဘက်ကကလေးငယ်မှာကြောရွံ့မှကြီးကောင်းစားမဖွံ့ဖြိုးနိုင်တဲ့ယောဂဖြစ်စေနိုင်တဲ့အပြင်ပါမပြည့်တဲ့ကလေးငယ်ဝေဖွားလာစေနိုင်ပါတယ်။ဒါကြောင့် folic acid ကြောရဲကြောင်းမှုကိုကိုယ်ရဆောင်မိတယ်နေစားသုံးသင့်ပါတယ်။ကြောရွံ့ခံကာကွယ်ပေးခြင်းကြောင်းမှုစီကိုစားသုံးခြင်းဖြင့်ခန္ဓာကိုယ်တွင်တောင်းတဲ့ cholesterol ကဖြစ်တည်စေနိုင်တာကြောင့်မဟုတ်နှလုံးယောဂ၊လိပ်ပြင်းယောဂအာရီယောဂနဲ့ပြီးအကင်းဝေးစေနိုင်ပါတယ်။ကင်ဆာမှာယောဂကာကွယ်ပေးခြင်းကျန်းမာစားသုံးခြင်းဖြင့်မျက်ညံချွေးမှုကိုကာကွယ်ပေးနိုင်တာကြောင့်မလို့ခေါင်းနဲ့သိဉ္ဇဉ်မှုဆိုင်ရာဆွေးနွေးခြင်းမှာဆေးပြီးတော့ကင်ဆာမှာယောဂဖြစ်ခြင်းကနေအသိပေးပါတယ်အသားရည်ပျက်စီးမှုကိုကာကွယ်ပေးခြင်းအရင်ကကျန်းမာရေးအတွက် lower tech ဗီတာမင် A အပြင်ဗီတာမင် C, lycopene ပါဝင်မှုကြောင့်ဒီအောင်ချီကြောင့်ဖြစ်စေအသားရည်ပျက်စီးခြင်းကကာကွယ်ပေးနိုင်တဲ့အပြင်အသားရည်ချောင်းဝေးစေကောလစ်ထောလမ်ကိုလည်းများစွာအထောက်အကူပြုပေးနိုင်ပါတယ်။ဆရီဒအလားကိုပေးဆွဲနိုင်စီ။ကျောင်းစီကဗီတာမင် A လိုမျိုးအစွမ်းအားနည်းတင်ရှိရာကြောင့်ဆန်သား၆ကြိမ်ချင်းကနေကာကွယ်ပေးနိုင်ပြီးတော့ကယ်ဆီယမ်ဖိုင်ဘူအကောင်စီရာကြောင့်သပင်ချူချင်းကနေကာကွယ်ပေးပါတယ်။ကျောင်းစီကိုအပူပေးတာအဲဒီခံပြီးရဲ့နောက်ဦးရည်ကြောင့်နှိမ့်နေပါ5မိနစ်ကြာခါထားပြည့်နောက်မှာခေါင်းရွှေနဲ့ရှော်ပြင်းနေဆိုရင်တော့လူညံ့ဆိုပြီးစက်ကြီးတအလောက်ပိုင်ဆိုင်နေမှာပဲဖြစ်ပါတယ်။လေးလံမှုတွေအရာကျောင်းကကျ
တတိနေနဲ့ဒီဘက်အများဆုံးချက်အားရတဲ့ပုံကိုပါပဲပါတယ်။ဒီအများဆုံးကကြာမှုလေးကိုအစည်းစားတဲ့ကြားရက်ထည့်ပြီးချက်ပြုတ်စားတော့ကြပါတယ်။ကြာမှုကိုပြုတ်ပြီးတော့တုပ်စားတာဒါမှမဟုတ်ဆုပ်ပြုတ်ပြုတ်တတ်တာတွေကကျန်းမာရေးပုံပြညပါတယ်။ကဲအခုဆိုလို့ရှိရင်တော့ကျန်းမာရေးအတွက်ကြာမှုကဘယ်လိုအကျိုးကျေးဇူးတွေရှိတယ်လဲဆိုတာကိုသိသွားပြီဆိုတော့ကျမရဲ့ဒီဝါချက်တစ်ခုအနေနဲ့ကျမကိုစားသုံးပေးသင့်ပါတယ်လို့ပြောရင်းနဲ့ဒီစီစီလေးကိုအဆုံးသတ်ချင်ပါတယ်ရှင်။